ီတစ်ခေါက်တင်ဆက်ပေးတော့မယ့်သတင်းအကြောင်းအရာတွေကတော့အကြမ်းဖက်စစ်ကောင်စီ၏ဝါစီစက်ရုံနဲ့ကပ္ပါစစက်ရုံတို့ကို short fight တို့ငါးလုံးဖြင့်ပြစ်ခတ်တိုက်ခိုက်ဆိုတဲ့သတင်းကြရှုံအလုံးမဖြစ်သည့်မြမရေးဖြစ်ရှင်ရေးပုံသဘောတူညီချက်၅ချက်ကိုပြင်ဆင်ရန်အချိန်ကျပြီဆိုတဲ့သတင်းအကြောင်းအရာများကိုတင်ဆက်ပေးတော့မှာဖြစ်ပါရရှင်မကွေးတိုင်းရှိအကြမ်းဖက်စစ်တပ်၏ငွေစက်ခူရိုက်ထုတ်သည့်ဝါစီစက်ရုံနှင့်ကာဖာစာစက်ရုံတို့ကိုဧပြီလ16ရက်နေ့တွင်ရှော့တိုက်တုံးငါးလုံးပြစ်သွင်းတိုက်ခိုက်ခဲ့ကြောင်း VHSRF အဖွဲ့မှတာဝန်ရှိသူကရန်ကုန်ခေတ္တတည်ထောင်ဌာနထံသို့ပြောကြားသည်။နေ့နေ့6နာရီဝန်းကျင်ကအဖွဲ့3ဘွဲခွဲလှုပ်ရှားခဲ့ပါသည်။ထိခိုက်မှုတော့ရှိရဲ့ဗျအခြေအနေအကြည့်ကြတော့မသိရပေမဲ့ရှော့တိုက်တုံးပြစ်တဲ့နေရာကိုတော့ဝါစီတပ်ကစစ်ခွေးတွေလာရောက်စစ်ဆေးရတော့ရှိတယ်ဟု BHSRF အဖွဲ့ကတာဝန်ရှိသူမှရန်ကုန်ခေတ္တတည်ထောင်ဌာနထံသို့ပြောဆိုသည်။ထို့အပြင်စိတ်ဖြူအနောက်ပိုင်းအုတ်ချုပ်ရီမူအောင်မဝင်းအိမ်ကိုလည်းဝင်ရောက်တိုက်ခိုက်ခဲ့ပြီးတကြံလုံးချုံရေးယူနေသည့်စစ်သားနှင့်ရဲများရောက်လာသည့်အတွက်ဆုတ်ခွာခဲ့ရကြောင်းသိရှိရသည်။အဆိုပါတိုက်ခိုက်မှုကို BHSRF အဖွဲ့နှင့်အတူစလေမျိုးအခြေဆိုင်အော်အယူဂျီအဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရကတော့ကြရှုံအလုံးမဖြစ်သည့်မြမရေးဖြစ်ရှင်ပုံသဘောတူညီချက်၅ချက်ကိုပြင်ဆင်ရန်အချိန်ကြာပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါရရှင်။အာဆီယံကားဆောင်နဲ့မြမဆွေအုပ်စုကားဆောင်မယောင်လိုင်းတို့တွေ့ဆုံမှုအပြီးအာဆီယံမူ၅ချက်ကိုထုတ်ပြန်ခဲ့ပြီးမှဧပြီလ24ရက်နေ့တွင်နှစ်နှစ်တင်နေရှိပြီဖြစ်သည့်နှစ်နှစ်တာကာလအတွင်းအာဆီယံဘုံသဘောတူညီချက်၅ချက်တွင်ပါဝင်သည့်မြေသည့်အချက်ကိုမြအကောင့်ထဲမဖော်နိုင်ခဲ့ပေအာဆီယံမူ၅ချက်ကိုအကောင့်ထဲဖော်ရာတွင်တိုးတက်မှုအနည်းငယ်သာရှိကြောင်းခေါင်းဆောင်များကိုယ်တိုင်ကလည်းဝန်ခံသည်မြန်မာဆွေးအုပ်စုသည်အာဆီယံမူ၅ချက်ကိုအချက်တရားကဲမဲ့စွာပြောင်ပြောင်တင်းနေလစ်လျူရှုထားသည့်ထင်ရှားသည့်တရကတစ်ခုအနေဖြင့်ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ထိုအချိန်ကအာဆီယံဥက္ကဋ္ဌဖြစ်တာဝန်ယူခဲ့သူကအာဆီယံမူ၅ချက်ကိုအကောင့်ထဲပေါ်ရန်မြန်မာဆက်အုပ်စုကိုမြစ်တာရခံခဲ့သည်ထို့သောဆက်အုပ်စုကနိုင်ငံရေးအကျဉ်းသားတချို့ကိုတည်တံ့စီရင်ခဲ့သည်ဤသို့ဆိုလျင်အာဆီယံမူ၅ချက်ကကြာရှုံးနေပြီလားတရားပေါက်အမှန်လေးသည်မြေပြင်အကြက်တဲများကဆက်လက်ပြင်းထန်နေသည့်အတွက်အားလုံးဤသို့ကြာရှုံးနေသည်မြန်မာနိုင်ငံသည်အကြမ်းဖက်မှုနှင့်ပဋိပက္ခများကြောင့်တိုက်ဆုံမှုအပြင်းထန်ဆုံးအဆင့်ရှိနိုင်ငံများစီးရင်တွင်ပါဝင်ပြီးယူကရိန်းနောက်တွင်တည်ရှိနေသည့်ထို့အပြင်လူသားချင်းစာနာမှုဆိုင်ရာကန့်သတ်ချက်များကလည်းဆက်လက်ရှိနေစေဖြစ်သည့်အာဆီယံဘက်မှကြည်ညိုဆိုလျက်ကုလသမဂ္ဂလုံခြုံရေးကောင်စီအနေဖြင့်နှစ်ပေါင်း80ကျော်အတွင်းမြန်မာနိုင်ငံအပေါ်ပထမဆုံးသောဆုံးဖြတ်ချက်ကိုဒီဇင်ဘာလအတွင်းချမှတ်ခဲ့သည့်အဆိုပါအချိန်မှတ်ထားမည်မူ၅ချက်သည်အာဆီယံစပွဲဝိုင်းပေါ်တွင်ရှိသောတစ်ခုတည်းသောအရာဖြစ်သည်သို့သောဖြည့်ရှင်းရေးတောင်းဆိုမှုနှစ်ခုစလုံးသည်ရည်ရွယ်ချက်ကောင်းသော်လည်းရှင်းလင်းတကျသည့်တန်ခတ်အရေးယူမှုများမရှိသောကြောင့်ထိရောက်မှုမရှိပေအင်ဒိုနီးရှားသည်မြန်မာဆွေးနွေးစုနှင့်အာဆီယံကောင်ဆောင်များအကြားတွေ့ဆုံဆွေးနွေးမှုကိုအင်ရှင်အဖြစ်လက်ခံကျင်းပပေးပြီးမူ၅ချက်ကိုချောင်းဝင်ဆက်ဆက်ပေးခြင်းဖြင့်အဆိုပါမူ၅ချက်ကိုအစီအစဉ်အသည့်ဖြင့်အစားထိုးရန်အလေးအနက်ထားတောင်းဆိုနေသည့်ခြားကအဆိုပါမူ၅ချက်နှင့်အတူဆက်လက်ရည်တည်သွားမည်ဟုဆိုသည့်အာဆီယံမူ၅ချက်ကိုအစားမထိုးလျင်လည်းပြန်လည်ပြင်ဆင်ရေးဆွဲနိုင်သည့်အကောင့်အထည်ဖော်မှုအစီအစဉ်တစ်ရပ်ကိုဟောဆောင်ရန်တောင်းဆိုထားသည့်လွန်ခဲ့သည့်နိုဝင်ဘာလကထုတ်ပြန်ခဲ့သောအာဆီယံကောင်ဆောင်များ၏သုံးသပ်ချက်စာတမ်းတွင်အခွင့်အလမ်းတစ်ခုတည်ရှိနေသည့်ယခုနှစ်အာဆီယံအလဲကြောင်ဥက္ကဋ္ဌဖြစ်သည့်အင်ဒိုနီးရှားနိုင်ငံသည်အဆိုပါအစီအစဉ်တစ်ရပ်ကိုစတင်ဖော်ဆောင်ရန်တောင်းဝန်ရှိသည်အင်ဒိုနီးရှားအတွက်တာဝန်ထမ်းဆောင်ရမည့်အချိန်ကအလွန်တိုတောင်းလာသည်။ယခုနှစ်အတွင်းမေလနှင့်စက်တင်ဘာလအတွင်းအာဆီယံထိပ်သည့်အစည်းအဝေးနှစ်ကြိမ်ကျင်းပရန်ရှိနေပြီးလာမည့်လအတွင်းပထမအစည်းအဝေးကျင်းပမည်ဖြစ်သည်။အာဆီယံအလဲကျောင်းဥက္ကဋ္ဌအဖြစ်အင်ဒိုနီးရှား၏ချင်းကပ်ကန်တွင်မှုကအခြေအနေတစ်ခုအားအလေးအနက်တည်ပြနေပြီဖြစ်သည်။အာဆီယံအထူးသံတမန်ယုံသည်အလုံးပါဝင်နိုင်မည်နိုင်ငံရေးဆွေးနွေးပွဲတစ်ခုပေါ်ဆောင်ရဲ့အတွက်တပ်ဆိုင်သူများအားလုံးနဲ့အလွတ်တဘောထိတွေ့ဆက်ဆံမှုတစ်ခုကိုမတည်တော့စတင်နေပြီဖြစ်သည်။သို့သောဤနီးလန်းသည့်အန္တရာယ်များသည့်ကတိကဝတ်များကိုအချိန်ချင်းချိုးဖောက်ပြီးဥပဒေအထက်တွင်ရှိသောအကြမ်းမဆီဥစုဟာမြန်မာနိုင်ငံကို
ก็ล่าสุดจากจีสูทาร์ดีทัวร์เชนีเอาเตรียมมาในงานดีนั่งเงี้ยสวยงามเนี่ยเป็นแบบนี้เป้าหมายสำหรับเรื่องชีวิตเลยที่บาร์เชนในปีรอดที่น่าติดริมอยู่เนี่ยนั่งเงี้ยน้องเอเกฮายสักแค่อันนี้สิแต่อาควายงูอาควายตะแคงเจ้าสุดท้ายมีพี่เจ้าไปในปีออกมาดาวน์ชีตุดูการยังคงคิดถึงมีอะไรตัวพิเศษอีกเปล่าสิเลยเนี่ยคนนั้นยังไม่เคยเลยที่น่าติดริมอยู่เนี่ยนั่งเงี้ยน้องเอเกฮายสักแค่อันนี้สิแต่อาควายงูสุดท้ายมีพี่เจ้าไปในปีออกเนี่
Bubang Pao Kwe Daikai Kepi Transform Amya Piasiga Nangyano Ekiha Wintaku Loo Mi Piani Jao Diyari. Asoba Da Akwe Yondi Nangyano Ekiha Reishi Rasha Teneme Rasha Sipe. လီယမန်တင်တဲ့နေပြများအနေထိုင်သည့် MICC1အဆောက်အအုံနဲ့အကြံပေးစစ်တဲ့ထောက်ခံသည့်အနုပညာရှင်များတဲကိုသည့်ဟိုတယ်များကိုတအားပို့လုပ်ပေးခြင်းဖြစ်ကြောင်းသိရှိရသည်။တခိနာတရီမြို့နယ်ထဲမှာရှိရဲ့နိုင်ငံတော်အေဂေဟာထဲမှာကMICC1အဆောက်အအုံမှာရုရှားတန်တမဲရုရှားစစ်ဘေးလီယမန်တင်တဲ့နေပြတွေနေတာနောက်ပြီးစစ်ခွေးပေါ်မှာအနုပညာရှင်တွေတဲခိုတဲ့ဟိုတယ်တွေကိုပို့လုပ်တဲ့ နိုင်ငံတော်အေဂီဟာရေစခန်းအနီးကတအားခွဲယုံကိုဒီနေ့ညခွဲနာရီ9မိနစ်ကပုံခွဲတိုက်ခိုက်ခဲ့တယ်။တအားခွဲယုံ Transformer တွေပျက်စီးသွားပြီးနိုင်ငံတော်အေဂီဟာတဝန်းလုံးမိချက်ချင်းပြတ်သွားတယ်လို့သိရတဲ့ဟုစစ်တမ်းမြို့ပြပြောကြားအဖွဲ့နေပြည်တော်မှတာဝန်ရှိသူတို့ကပြောဆိုသည်။ဒုတိယဆက်ပြီးသွားမဲ့သတင်းကြောင်းရကတော့ပေါင်းနယ်ရွှေဘုံသာရွာတိုက်ပွဲစစ်ကောင်စီတပ်အရာရှိတအူးအပါဝင်3ဦးသေဆု
ตัวเองเนี่ยเป็นเจ้าหน้าที่ที่ดูแลเรื่องการเงินของสิ่งที่พ่อแม่เราอาวุโสได้พบเห็นแล้วอาวุโสได้ขยายตัวเป็นอาเซียนชีวิตอุปบ่าวเองตัวอุติสงบีแต่ยังยัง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 ชีวิตอุปบ่
ပြောထားတယ်အခြေအနေကထုလို့ကောင်းလို့ဆက်ထူတာရိုင်ဖယ်ပါတဲ့အဖွဲ့တွေတော့ရိုင်ဖယ်နဲ့ထူတာတယောက်ကြတဲ့ဟုအင်ပရက်ဆက်လေးရဲ့စစ်စင်ကြီးအကြောင်းကိုလကောင်းကပြောသည်ရင်းတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်အနည်းဆုံး၃တိဆုံနိုင်ပြီးတရားရရှိသူအများပြရှိနိုင်ကြောင်းလကောင်းကဆိုသည် တဲ့တွင်ကဖုံးထားတာဘူးကြတာတောင်မကြဘူးဆိုပြီးပြောတာဟုလကောင်းကပြောသည်ရွှေဘုံသာရွာသည်ဖြူစောထင်းများကြီးဆိုသည့်ကျေးရွာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်များစခန်းချနေသည်မှာတနှစ်ခန့်ရှိပြီဖြစ်ကြောင်းရဲဘော်အော်အော်ကပြောသည်ကြီးကုံလို့ဆုတ်လာရတာမကုံရင်ကင်းစခန်းကိုတသိမ်းမလို့ကြီးကနောက်ချန်ကြီးကချန်ရသေးတယ်အခုတောင်ကြီးနှစ်ထောင် လောက်ကုန်တယ်ဟုရဲဘော်အော်အော်ကပြောသည်ရင်းနေသားတွင်ကြည်တရောင်းတန်ဖိုးသည်ချက်တောင်းနှစ်ထောင်ခန့်ရှိသောကြောင့်တိုက်ပွဲတွင်ကြည်ဖို့အဖြစ်ချက်သိမ်းနေရသောကုန်ကြကြောင်း၎င်းကဆိုသည်60မမနယ်လည်းပြစ်သေးတယ်ဟိုဘက်က80တင်းနဲ့ပြန်ထူတာကျွန်တော်တို့ဘက်ကတော့အထိခိုင်မရှိပါဘူးဟုလကောင်းကဆက်ပြောသည်စစ်ကောင်စီတပ်သည်ပေါက်ကပါဆောင်ဝင် ထိတ်တွင်ရှိသည့်ရွှေဘုံသာရွာတွင်တဆွဲထားပြီးတကြံအကျိုးအထင်းအမှတ်အဖြစ်ဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်သည်ဟု Special Force 7 Colon တာဝန်ရှိသူကပြောသည်စခန်းထဲကသုံးယောက်ကြာပြီးဂျန်နဲ့လူတွေထွက်ပြေးသွားလို့တယောက်ပဲကျန်ခဲ့တယ်အဲ့အချိန်မှာကပါစာထဲကစစ်ကူတွေရောက်လာလို့ပြန်ဆုတ်လာဟုအဆိုပါတာဝန်ရှိသူကပြောသည် တကြံအကြနေနနေ9နာရီခွဲကံကဝင်ရောက်ပြစ်ခတ်ခဲ့ပြီးစစ်ကောင်စီတပ်စခန်းတွင်အင်အား20ခန်းရှိသည်ဟုဆိုသည်ရင်းတိုက်ပွဲကိုပခုတ်ကူခရိုင်တရင်ဆက်လီတခွဲ1နှစ် 3လေးစပက်ရှယ်ဖို့7ကောလန်ဂျက်စတစ်ဖိုင်တာပေါင်းမြောက်ပိုင်းတော်လည်တအူNPRF နဲ့ဂလုံတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်သည့်ထို့ကြောင့်၎င်းတို့တပ်ဖွဲ့များအတွက်ကြီးအရေးပေါ်လိုအပ်နေချောင်းနဲ့ ဤသူများအနေဖြင့်ပါဝင်ထောက်ပံ့ရန်၎င်းကမေတ္တာရက်ခံသည့်ပခုတ်ကူခရိုင်တရင်ဆက်လေးတခွဲနေစခန်းကိုမက်လာအတွင်းကစစ်ကောင်စီကလေချောင်းနှင့်မြေပြင်မှဝင်ရောက်စီးနင်းခဲ့ပြီးစခန်းတစ်ခုလုံးကိုမိရှို့ဖျက်ဆီးခံခဲ့ရပါသည်နောက်ထပ်တစ်ဆက်ပြီးသွားမယ့်သတင်းကြောင်းရကတော့ကုတ်ခိုင်တွင်စစ်ကောင်စီတပ်တိုက်ခိုက်ခံရဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရှင် ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်တွင်စစ်ကောင်စီတပ်၏ရှေ့တန်းစခန်းတစ်ခုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များကယနေ့နေ့ပိုင်းတိုက်ခိုက်ခဲ့ကြောင်းဒေသခံတော်လှန်ရေးတပ်အင်အားစုများကပြောသည်ကုတ်ခိုင်မြို့နယ်
แม่เป็นจีวันนี้ด้วยยันนี้อีเวลาสั่งเลี้ยนในเช้าในแก่มาสายด้วยแต่เว็บพิพากษาดีสุวรรณได้เว็บดีสิ่งสิ่งเช่นสังเกตคู่กูปีดูการกวยเยี่ยมยากาได้ขายเช่นพิจารณาการจะอุกาพอดีอีเอโอเรนได้ล้วนในเด็กเคฟีดีเอฟก้าเสียสังเกตคู่กูตัวพิจารณาเช่นนายลูกาสับปีได้เว็บยันยันแทนพิจารณาที่ขัดแต่งด้วย มีบอกการจ่ายอะไรหูยันในทางการกับพี่ดีเช่นพี่ในเชื่อใจแต่ในทางนั้นพี่ต้องช่วยพี่มีแต่ในทางนั้นก็เช่นนั่นเลยจำเราแค่ยังต้องพูดเหมือนกันสุดท้ายมีมาผิวหาจักรพี่ขัดใจใครแก่เจมพี่จะพอพี่ดีทุกพี่ขัดขยับไปน่าสุดท้ายก็แล้วในเจมพี่ยันแต่พี่ขัดในตัวพี่ในทางการพี่ดูช่วยในเอียมพี่สิมุชิจังเลยพอพี่ทัดดี และในจีนยาเพียงจะนายแก่จ้าพิคเกตได้ใครแก่เจ้าสเลนจีบอร์ดาเทสโฟเอสบีทีเอฟปากกาปาเผยการเดินทุกเย็นนี้ยังไม่ได้อีเบลล่าสตูเนียแต่จะจูนียังสตานายแก่งก็สเลนจีมิวเนียยังไม่ได้ยังสกันนายมองว่าอนาคตบ้านดันสถานะจะนำมาเข้ามาบริสุทธิ์จังยาวชีในจีและในจีนยาเพียงพิคเกตได้ใครแก่เจ้าพิจิตรได้ใครเชยจะนายแก่จ้ามีแก่ปีการบริสุทธิ์จังยาวชีในจีและในจีนยาเพียงพิคเกตได้ใครแก่เจ้าพิจิตรได้ใครเชยจะนายแก่จ้ามีแก่ปีการบริสุทธิ์จังยาวช
ဒီနေ့ဧပြီလ14ရက်မိုးလင်းတနင်္လာမှာဆာရွေအရေးပေါ်ပိတ်သိမ်းလိုက်ပြီးသွားလာခြင်းမပြုကြရင်စလင်းချီမျိုးနယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကမြစ်တာရဲခံထားပါရရှင်ကျမတို့ရဲ့ channel ကိုအပင်းနာစင်မှုအတွက်ကျေးဇူးတင်ပါရရှင်